အားလုံးပဲမင်္ဂလာပါကျွန်တော်တို့ဖတ်ပြပေးမှာကတော့ဆရာကြီးဦးအမောင်ရေးသားထားတဲ့ဗုဒ္ဓနဲ့ဗုဒ္ဓဝါဒဆိုတဲ့စာအုပ်ရဲ့အခန်း30ကိုဖတ်ပြပေးမှာဖြစ်ပါတယ်အခန်း30ကမ္မတတ္တိနဲ့ကမ္မဝါဒယဟန်တို့များစွာကုန်သောယဟန်ပုံနာတို့၏အယူများတွင်မက္ခလိကောတာလ၏အယူကိုအယုတ်ဆုံးဟူ၍ဆိုအပ်၏မက္ခလိကောတာလသည်ကုသိုလ်ကံအကုသိုလ်ကံသည်မရှိကုသိုလ်ကောင်းမှုအကုသိုလ်မကောင်းမှုပြုခြင်း၏အကျိုးသည်မရှိအာထုပ်အပ်သောဝိရိယအကျိုးသည်မရှိဟုဆိုလေရှိသူ၏အယူသည်များစွာသောတတ္တဝါတို့၏အစီအပွားမဲ့ခြင်းကဆင်းရဲအကျိုးရောက်ခြင်းကဖျက်ဆီးခြင်းကဖြစ်အင်္ဂုတ္တရနိကေတိကနိဘတ်ကေဒကမ္မလတောဤသို့နှင့်မိမိမနစ်သက်သောယူဝါဒကိုမဝေဖန်ဘဲစိတ်စိတ်နေတော်မူလေးရှိသောဗုဒ္ဓသည်ကမ္မဝါဒကိုဘယ်သောမက္ခဏိဂောတာလ၏အယူကိုကဲ့ရဲ့ရှုံးချတော်မူခဲ့၏ဗုဒ္ဓ၏အဆိုအဖျင်များစွာသောအာဇီဝကတက္ကတွန်းတို့တွင်ကမ္မဝါဒကိုယုံကြည်သောတဦးသေးသောတက္ကတွန်းသာလျှင်မျက်ပြည်သို့လာရ၏မဇ္ဈိမနိကေတေဝိဇ္ဇဝိဇ္ဇဂောတတောမီးလောက်ကျွေးဒိဋ္ဌိဖြစ်မှုသောယသိတို့အားပရိဝါမပေးဘဲဝါလေးလာမဆိုင်ညံ့စေဘဲယဟန်ခံပေးရန်ဗုဒ္ဓကခွင့်ပြု၏အဘဲကြောင့်ဆိုသောသူတို့သည်ကမ္မဝါဒီများဖြစ်ကြ၏ဝိနည်းပိဋကမဟာဝဂ္ဂတတဝါတို့သည်ကံတာလင်ကိုယ်ပိုင်ဥစ္စာရှိကြကုန်၏ကံတာလင်အမွေခံရှိကြကုန်၏ကံတာလင်အကြောင်းရင်းအဆွေအမျိုးအားထားကိုယ်ွယ်ရာရှိကြကုန်၏ကံတာလင်အယုတ်အမြတ်ဖြစ်စေခြင်းဟာပြုပြင်စီမံ၏မဇ္ဈိမနိကေသုလကမ္မဝိပင်္ဂတောကမ္မသည်အလုတ်ဖြစ်၍ကမ္မဝါဒသည်တစ်စုံတစ်ခုသောအလုတ်ကိုပြုလုပ်ခြင်းမှာအခြေအနေမဖြစ်ဘဲအကျိုးသက်ရောက်မှုရှိသည်ဟုသောအယူဖြစ်၏အထက်ပါဗုဒ္ဓဒေသနာသည်အတိတ်ဘဝကံကိုယ်တာလျှင်အထူးညီညွတ်ခြင်းမဟုတ်ကြောင်းသတိပြုသင့်ပေ၏မြတ်ဗုဒ္ဓဝါဒီတို့သည်အများအားဖြင့်ကံတရားကိုအတိတ်ဘဝကံ၏အကျိုးပေးမှုအဖြစ်ဖြင့်သာသိမြင်နားလည်ကြ၏အမှန်ဆိုသောကျွန်ုပ်တို့သည်ကံမဝါဒကိုဘဝတန်တရာအစွဲဖြင့်မခံယူဘဲမိမိကိုယ်ကိုအားကိုးကြရန်ဟောကြားသောဗုဒ္ဓဩဝါဒနှင့်အခါမနှင့်အကျိုးပေးမှုတည်းဟုသောဗုဒ္ဓဓမ္မ၏အဂါလိကဂုံကိုနှလုံးသွင်း၍စင်ကြယ်သုံးသပ်ရပေမည်။ဤလိုအသိပညာဖြင့်စင်ကြယ်မှာကကမ္မဝါဒသည်လူသားမှာမိမိ၏မျက်မှောက်ကြီးပွားထိုးထွက်မှုကိုစီမံဖန်တီးနိုင်စွမ်းရှိခြင်းကိုဖော်ညွှန်းသောဝါဒဖြစ်ကြောင်းထင်ရှား၏။ဤအချက်ကိုကောင်းစွာသိမြင်နားလည်သောပါဠိပညာရှင် Mrs. Rai Jebe ၏အဆိုအဖျင်ပါဠိနှင့်ဂျိန်ပိဋကစာပေများ၌ကာယကမ္မဝစီကမ္မမနောကမ္မဆိုသောစကားသုံးလုံးကိုတွေ့ရ၏ထိုစကားများသည်ထိုဘာသာရေးစာပေများ၌ထူးခြားစွာတွေ့ရသောစကားများဖြစ်၏ယေလုနှင့်အထိပ္ပယ်တူညီသောစကားများကိုရှေးဥပ္ပန္နိရှေကျမ်းများခရိယံသမကျမ်းစာနှင့်ရှေးစပိယပြဿံများ၌မတွေ့ရကြ၏လူဤအမှုသုံးမျိုးကိုဖော်ပြသောထိုစကားများသည်ဗုဒ္ဓဝါဒီတို့ကစတင်ထွင်သောစကားများဖြစ်တန်ရ၏ကမ္မဝါဒသည်မြည်သည့်အချိန်ကာလမြည်သည့်နေရာဒေသ၌စတင်ပေါ်ပေါက်ခဲ့သည်ဖြစ်စေလူဘဝနှင့်ဆက်လင်း၍ထူးခြားသောအတွင်းမြင်သည့်ကိုဖန်တီးပေးသောဝါဒဖြစ်ကမ္မဝါဒ၌လူသည်မိမိ၏အမှုများနှင့်တလုံးတစ်စီးတစ်ပေါင်းတည်းဖြစ်လာ၏ပဝင်းကျင်အကြောင်းတရားများ၏ပြုပြင်မှုကိုခံရသောတာမန်တတဝါမဟုတ်တော့ဘဲပြုလုပ်သောသူဖြစ်လာ၏သူသည်အတိတ်ကာလအမှုများကိုပြန်ကြည့်၍အနာဂတ်ကာလအမှုများကိုရှုမြော်၏မိမိပြုသောအမှုများအကျိုးပေးသည့်အတိုင်းယခုဖြစ်နေသည်နောင်လည်းဖြစ်မည်ဟုယုံကြည်၏မိမိကိုယ်ကိုစီမံဖန်တီးသောပုဂ္ဂိုလ်ဖြစ်ရှုမြင်လာ၏ဤသို့သောအဓိပ္ပာယ်ဖွင့်ဆိုမှုမျိုးကိုရှေးဗုဒ္ဓစာပေ၌မတွေ့ရခြင်းပိဋကစာပေ၌မျက်မှောက်ဘဝ၌ပြုသောကောင်းမှုမကောင်းမှုများကြောင့်တမလွန်ဘဝ၌ခံစားရမည့်ကောင်းကျိုးဆုပ်ပြများကိုအလေးပေး၍ဖော်ပြထား၏အထကထာများ၌မူပုဂ္ဂိုလ်တရဝါတဦး၏အကောင်းဆုံးတွေ့ကြုံခံစားရမှုသည်အတိတ်ဘဝကံကြောင့်ဖြစ်ကြောင်းဝိတ္ထုတာဒကအမြောက်များပြဆိုထား၏ထိုအထကထာဆရာများ၏ခံယူချက်မှာပိဋကစာပေ၌ဗုဒ္ဓကပြတ်သားစွာပေသောတပ္ပပုတ်ပေကတာဟေတုဝါဒဖြစ်၏ယဟန်တို့အကရိယဒိဋ္ဌိသုံးမျိုးဟူသည်ကအလုံးစုံသောချမ်းသာမှုဆင်းရဲမှုသည်ရှေးကပြုခဲ့သောအကြောင်းကြောင့်သာလျှင်ဖြစ်သည်ဟုသောအယူတစ်ပါးလောကကိုအစိုးရသောပြမဖျားဖန်ဆင်းမှုကြောင့်သာလျှင်ဖြစ်သည်ဟုသောအယူတစ်ပါးအကြောင်းမဖက်တက်တက်အလိုလျောက်ဖြစ်သည်ဟုသောအယူတစ်ပါးဤအယူသုံးပါးဖြစ်ဤအယူများမှန်သည်ဆိုပါကလူတို့အဖို့ပြုလုပ်ဆောင်ရရန်ကိစ္စရှိတော်မူမဟုတ်အလိုရှိရသောအာသာဆန္ဒစွန့်ရင်လုံးလဖြစ်ပေါ်တော်မူမဟုတ်သူတို့သူမြတ်တာမနာတို့၏အယူဝါဒသည်လည်းဖြစ်ပေါ်လာတော့မည်မဟုတ်အင်္ဂုတ္တရနိကေတိကနိဘတ်တိဋ္ဌာယတနာတုတ်
Molia Divaka Mido, Purabaika. Shingorama, the Zondaku do Tuka with an ago pisse, Toka with an ago pisse, Ubika with an ago pisse, Turok Hansaya Jindi, Alon Shigan Jampidi who, a Joe Dota Manap Yamanaruga, Sojavadi. Yana Shingoramaga, Mido Sovadani. Buddha Yapiga. Tuaga, Iloga night, with an arodi, the late John Dolagon, Lee John Dolagon, Deji the late, Lee Tomba Ponso, Jinjan Dolagon, Uru Pobian Jinjan Dolagon. Many minute, sorry, Chinjan Dolagon. To the bay, Loma, Bioga John Dolagon. Can eat a Jojan Dolagon, Chigoe. E jungle, good I let the A. Loga delay a man hook the mo A. The period, the zone the cool door within our Kanzaya Mudi. She can jump that pity so does a gago, a mahu, my soe. We do not thank you. A tat that pretty yawa. Diva got to. Eboda did an amyadi. The bab bobby gara, he do arago, titty yaw, that pianna, so I'm she gay. Boda brain name and be now, busy doya as you can I. Any abbey mail banshee. The mandia and the gat, ma dangi gat, sado, boda wadi ganodi. Pipia canzamu alo, a big boak and night, a yamula shidi who yonji jajo. A bit of my pitigala, got our way to Janai Pobiatai. Toboda waridodi, a tangonje, a yo soje, a dashije, sadidoma, a take and jump yadi who, yonji jadi soe. Though then pitiga tedo, no jama wayonado, abar and Janai. Piashi, we better send a bago, Pobiatai. Boda wendo laje, conkeje, de re, de jonjasi mu, kayaje, sadidodi. Buddha, a table up, Magamu came out, pity soe. Here you go, a shin naga de matiga, meaning that being a janai, shinin si batai. Meaning that minga, Piashindi, a goodo dia alongo, a dream at beauty, Piapito yodo muba the law who, maybe, a shin naga de nga, Piashindi, a goodo dia alongo, beta bina, Piapito moody who, pi, meaning naga, a shin pia, todo de biga, a pea jump, Piashin ah. Chido go jump yet, come me do ana. Lena, when do your judo with an arrow? Pia badani. A good old gandayan and gay, Kanza a do with an adi machi. A loss of do with an adi, Kanjan darling, Kanzaya di mohobalo. Naga di naga. Menji, a loss of do with an adi, Kanjan darling, Kanzaya di moho. Payashi ah, an arrow pipudi, mate. To an arrow di, she got pipudo a mujang, pity moho. Lay there chit the late, so we popian do jang darling pi. Piashi, Chibodo Jado, Chokedi, Shimagamu Ganjamaho. Today, Lona Bioga Jondali, Jai. Minji, Loganai, she can jump your door within Arudi, Mei. Kama, Jendo, a child jondo jump your door within Arudi, Miai. Milling Dapinya, Edi Blawa. A good la, say Dapinya. Ido, Buddha Sabi night, a deal, a ten sharp petado, Udi. Shinita Miazado, Buddha Warido night, Sagalia she. Buddha Waridoi came with Gemma, the Niapia, Tara Pia Yonji Duroi, came with Gemma P. Tara Pia Yonji Duroga, Bamaso Piataki, a Lodo Dampedi, Piataki, a Lodogo, Tina Kedi, who, so Jai. The person yak Gamma Waridogamu, Tadawa who the Madi, Gansi Madi a Dampedi, Gandhi Adi Sanjay, Lagoni, a Chodo Lonilo Hamiago, Masenza then who, can you tajai? Bamaso a big and jump pity, so do you the Gamma Warazwe Uba Dampi. My ears are drinking your ma, Yashi adore you pee. So the cougar chip you, tell me and go check my child, Jow, Taka Bida Lila Pudo to Rai, TBP. Pinyamadani, say any man, the soze. Toro so ma, the set, say a dot to Alondi, Pinyamada dot to Yapidi, who, Masodaji. Say a moody Pinyamadamuma, a pa, a child, John de Amajone, Pinay Baby. Tony do, a mutukuma, gongjo sojo people jingle, like a young Jizigamu. Toka doka widena Alondi. A day book and jump pity who, may you and jump CJ. A child down the Anashi Valley, a day gang with our Senna Jenny, put out all around him again, dear bean. They manage as Susan Lila Munile, Sanjay Lia she. A jamu, they bansiadi, Pitana cool, Lila Yanai. They dart in Shari, let to Sanda and Pinando, Chem Yago, a lay pay with Susan Lila Yai. The Piri, told the door a jump Chem Yago, Messenzabe, a day gang with Yonji Jenny, a deep in Yang Kendo, Gamma Waras, where Ubadan, Pia Bimmy. Zamo do de Doctor Steven say a so up here. Kaba cho ye de dashi, Lumosuro di, Puata Niago Yonji dole, Gamma Warago, Lemakan Jaji. Do we Luen Zamo do de the Namadanai? Puata Najak, Puata de Pampidi who you sayan, a tau time yashi dole, a day can Joe Bimune butta do, a tau time yago Mudriaji.
ဘဝတန်လျာအစွဲရှိသောကံမဝါဒီရောဂါမူကံမဝိပါကသည်တေပိနဘဝ၌မထင်ရှားတော်လဲနဘဝတစ်ခု၌မောကြပေါ်လာရမည်ဟုယုံကြည်ကြပါသည်။ဤယုံကြည်ချက်ကိုတိဗ္ဗံနိစ္စစူးစမ်းလေ့လာရင်လုံးဝမဖြစ်နိုင်ချေ။အတိတ်ကံနှင့်ပတ်သက်၍တိဗ္ဗံနိစ္စဆင်ခြင်သုံးသပ်မှုကိုပြိပင်တားဆီးသောအချက်တစ်ခုရှိ။တိဗ္ဗံပညာသည်လူနှင့်တိရိစ္ဆာန်ကိုမခွဲခြားဘဲတတ္တလောကတစ်ခုလုံးသည်တဘာဝအကြောင်းတ
များအကြောင်းကိုသူတည်တနာပြုရနိုင်တိရစ္ဆာန်များကိုခွဲစိတ်လေးလာ၍အကြောင်းတရားကိုရှာကြ၏။စိတ်ပညာရှင်တို့သည်လည်းလူစိတ်သဘောကိုချေချေမြင့်မြင့်သိရှိနားလည်ရန်ကြွက်မြောက်စာသောတတ္တဝါများကိုလေ့လာကြရ၏။ထို့နည်းဖြင့်လေ့လာသောသိပ္ပံပညာ၏အောင်မြင်မှုကိုထောက်ချင်၍အထက်ပါသိပ္ပံပညာခံယူချက်မှန်ကန်ကြောင်းထင်ရှား၏။တို့ရရင်လူတို့သည်ထိုခံယူချက်ကိုအကျွမ်းမဲ့အတိမတ်ပြုလိုကြမည်မဟုတ်ချေ။ဥပမာမိုးရသည်၌တိရစ္ဆာန်၎င်းမိုးကြိုးထိမှန်၍သိဆုံးမှာကကမ္မဝါဒီသည်တိရစ္ဆာန်၏အတိတ်ကံကိုစဉ်းစားမိမဟုတ်။သိပ္ပံဆရာကမူတိရစ္ဆာန်အားမိုးကြိုးထိမှန်ခြင်းအကြောင်းတရားများကိုထောက်ပြပေးနိုင်မည်။တိရစ္ဆာန်အစားလူတစ်ယောက်မိုးကြိုးပြစ်ခံရ၍သိဆုံးရင်လည်းသိပ္ပံပညာအမြင်အဖြစ်ထိုးထုတ်ပြပြမှုသည်ထိုအကြောင်းတရားများကြောင့်ဖြစ်၏။ကမ္မဝါဒီကမူလူတ္တရဝတူမိုးကြိုးထိမှန်သိဆုံးရမှု၌အတိတ်ဘဝကအကျင့်တရား၏နေရာကဏ္ဍပါဝင်သည်ဟုအစွဲအမြဲခံယူထားပေလိမ့်မည်။သိပ္ပံပညာ၏အလိုအဖြစ်မူလူတို့၏အကျင့်တရားသည်တဘာဝအကြောင်းတရားများကိုပြုပြင်စီရင်နိုင်စွာမရှိကြ။တို့ရရင်လူတို့သည်မကောင်းကြံဘေးဒဏ်ထိတရားဆောင်သောသူကိုတရားကပြန်၍ဆောင်သည်စသည်ဖြင့်ယုံကြည်ကြ၏မိသူမဆိုမိမိအကျင့်တည်လာ၏ကောင်းကျိုးဆုပ်ပြစ်ကိုခံရမည်ဟုခံယူထားကြ၏မျက်မှောက်ဘဝ၌ထိုယုံကြည်ချက်အတိုင်းမဖြစ်လင်တမလွန်ဘဝ၌မုတ်ချဖြစ်ရမည်ဟုစွဲမှတ်ထားကြ၏တရားမျှတမှုအတွက်သာဝရဘုရားကိုဖြစ်စေတဘာဝဓမ္မဝါကမ္မနိယာမကိုဖြစ်စေယုံကြည်ကိုးစားကြ၏လူတို့လိုလားတောင်းတသောစက်ပြည့်ဒင်းပြည့်တရားမျှတမှုသည်မဟာဗိမာဘုံဝါထာဝရဘုရား၏ကောင်းကင်ဘုံ၌ရှိကောင်းရှိပေမည်။ဤလောကဤဘဝတန်တရာ၌လောင်းဝကိုမျှော်မှန်းနေခြင်းမှမူအကြီးနည်းဖြစ်ကပ္ပကုလသမဂ္ဂအပြည့်ပြည့်ဆိုင်ရာလူငယ်ချမ်းသာခွင့်အဖွဲ့စာတော်ကပ္ပအဖွဲ့အစည်းများသည်ဤလူပြည်၌တရားမျှတမှုထွန်းကားစေရန်အမျိုးမျိုးကြိုးပမ်းဆောင်ရွက်နေကြ၍အတော်အသင့်အောင်မြင်ကြသည်မှန်တော်လဲ။ယနေ့များစွာသောလူတို့သည်တရားနှင့်ညော်ညီသောကောင်းကျိုးဆုပ်ပြစ်ကိုမခံယူကြခြင်းမှထင်ရှား၏။ဘာထွန်ရာဆဲကကမ္ဘာပေါ်၌တရားမျှတမှုလုံးဝမရှိခြင်းကြောင့်ဤလူပုံသည်ဒုက္ခဘုံကြီးဖြစ်နေကြောင်းရေးသားခဲ့၏။စဉ်စဉ်လောဘဒေါသမောဟဘုံလွှမ်းနေသောလူတို့ကဘာ၌တရားမျှတမှုမရှိခြင်းမှာမထူးဆန်းလှခြင်းလူတို့ယုံကြည်အားထားသောကမ္မနိယာမသည်ဘဝတန်တရာ၌တရားမျှတမှုကိုမိတို့စီမံဖန်တီးပါမည်နည်းကမ္မနိယာမသည်ယခုခေတ်အသိပညာရှင်အလုံးအသိမှတ်ပြုထားသောတရားမျှတမှုဂုဏ်လက္ခဏာများကိုပေါ်ဆောင်နိုင်ရပေမည်ထင်ရှားသောလက္ခဏာတစ်ခုမှာလူတဦးဒုစရိုက်မှုပြစ်မှုကျူးလွန်ရ၌သူတဦးတည်းတာလျင်အပြစ်ရှိသည်မဟုတ်ဘဲသူ၏ပတ်ဝန်းကျင်လူများ၌လည်းအပြစ်သို့မဟုတ်တာဝန်အနှဲများရှိကြောင်းသိမှတ်မှုဖြစ်၏ဥပမာနိုင်ငံဝန်ထမ်းတဦးပြည်သူဗန္ဒာငွေကိုအလဲသုံးစားပြုမှု၌လာဆောင်ငွေဖြင့်မိသားစုရက်တည်ရန်မဖြစ်နိုင်လောက်အောင်မရားဖြစ်သူ၏အုံဖြုံးခြင်းမှုကုန်တယ်ဈေးတယ်တို့၏လောဘကြီးမှုအပေါင်းအသင်းများ၏မြှောက်ပင့်ပေးမှုစသည်များကိုထည့်သွင်းစဉ်းစားပါမှဆုံးဖြတ်တရားနီလန်ကြမည်ဖြစ်တရားမျှတခြင်းအခြားလက္ခဏာတည်းအမှာအပြစ်ဒဏ်သည်ကျူးလွန်သောအပြစ်နှင့်လျော်ညီမှုဖြစ်ရှေးခါကအင်္ဂလန်နိုင်ငံ၌ခိုးမှုဖြင့်အပြစ်ထင်ရှားသောသူသည်သေဒဏ်ချမှတ်ခြင်းခံရ၏ယခုအခါ၌မူအနောက်နိုင်ငံတော်တော်များများ၌သေဒဏ်ပေးခြင်းကိုလုံးဝပယ်ဖျက်ထား၏လူတတ်မှုကဲ့သို့သောရာဇဝတ်ပြစ်မှုကြီးများကျူးလွန်သောသူကိုပင်သေဒဏ်မပေးခြင်းမှာအထက်ကဖော်ပြခဲ့သည့်အတိုင်းလူတတ်တော်တဦးဒုစရိုက်ပြစ်မှုကျူးလွန်ရ၌သူနှင့်နှီးဆက်သောအခြားလူများ၌တစိတ်တစေတတာဝန်ရှိကြောင်းနိုင်ငံအစိုးရတို့သိမြင်လာမှုကြောင့်ဖြစ်အထာကထာများမှကျွန်ုပ်တို့သိရှိရသောကမ္မနိယာမသည်အထက်ပါအချက်များကိုလုံးဝအလေးထားရမရှိချေကမ္မနိယာမ၏လုံနည်းလုံဟန်ကိုဖော်ပြသောတတကဝိတ္ထုများ၌ကာယကံရှင်တဦးတည်းသာလျှင်မိမိအမှုအထွတ်တမလွန်ဘဝ၌ခံစားရ၍ခံစားရသောကောင်းကျိုးဆိုးကျိုးများမှအမှုနှင့်မလျော်ညီဘဲအေယာမပုံကြီးချဲ့၍ရေးသားထားရန်ရှိလူစုများကတတ်ပြတ်သဖြင့်ပရိနိဗ္ဗာန်ပြုသောအရှင်မောဂလန်၏အတိတ်ဝိထု၌မိမိလင်ယောက်ျားမိရများကိုပြင်းမာစေရန်တွေးထုတ်လုံဆော်ပေးသောမိမမိတို့ပြစ်ခံရကြောင်းလုံးဝပြဆိုမထားကြ။ယဟန်တပါအားကြံတချောင်းလိုသောမိမတစ်ယောက်မှာတည်သောအခါနှက်ပြီ၌ဖြစ်။အာဂန်တို့ယဟန်တပါအားဆွန့်ပစ္စည်းဝန်တိုပိတ်ပင်မိသောယဟန်တပါမှမူဘဝပေါင်းများစွာငရဲခံတိရိစ္ဆာန်ပိတ်တာဖြစ်၍နောက်ဆုံးဘဝ၌ပင်
ပေးခါမြဆုံးအောင်မစားရပဲပေးနေပြန်ပြရကြောင်းတမပတအထကထာ၌ဖော်ပြထားသည်အထပါစကားရမြကိုထောက်ခြင်း၍ကျွန်တော်တို့သည်ဗုဒ္ဓဤကမ္မဝါရကိုအထကထာဆရာတို့ဤကမ္မဝါရနှင့်ခွဲခြားရသိရှိနားလည်ရန်လိုအပ်၏အထကထာဆရာတို့ဤခံယူချက်သည်တာရကဝိတုများ၌ထင်ရှားဤမိလိနာပညာမှရှင်နာကတိဤစကားအရာဖျားရှင်ဤဝိတ္တောဆန္ဒပါဆိုသောစကားသည်အခြေမြင့်မရှိပါကထိုတာရကဝိတုများသည်လည်းအခြေမြင့်မရှိ သောမဟုတ်ဗုဒ္ဓ၏ဟောကြားခြင်းများမဟုတ်ဟုယူဆရပါမည်ထိုသို့ယူဆရရန်အခြားအကြောင်းတစ်ခုမှာတုတ်တန်ပိဋကထဲ၌ယင်းတို့ကိုမတွေ့ရခြင်းဖြစ်ဤဗုဒ္ဓသည်အခါအခွင့်ကြုံသောအခါ၌ပင်ပုဂ္ဂိုလ်တတ္တဝါတို့၏အတိတ်ဘဝကံအကြောင်းကိုမဟောခဲ့ကြ။တခါကဗုဒ္ဓသည်ယဟန္တာပုဂ္ဂိုလ်တို့ကိုညွှန်ပြ၍ယဟန်တို့သင်တို့သည်မကောင်းသောအစဉ်ရှိသောပုသောပုထုဇဉ်ယဟန်တို့၏ရှုံချခြင်းက
လေးတော့စူလာဝတ်အပရလကုန်နကပရိယတုံနွားမဝေးဝေးကုန်လုံးသောရဟန်းတစ်ပါးဤရှေးတိတ်ကံအကြောင်းနဲ့ပတ်သက်၍လဲမိတို့မြမိန်ကြားတော်မမူခြင်းဥဒန်းပါဠိတော်ဘောဓိဝတ်ဗာဟိယတုံအထာဂရဆရာများနှင့်ဗုဒ္ဓဝါဒီအများစုခံယူထားသည့်အတိုင်းကမ္မဝါဒသည်ဘောဝတန်တရာနှင့်ဆက်ဆက်နေသည့်မှန်မှာကဘောဝတန်တရာအကြောင်းဗုဒ္ဓဟောသောဒေသနာများနှင့်အညီရင်းကိုကျွန်ုပ်တို့သိမြင်နားလည်ရပါမည်ဆင်စေဗုဒ္ဓ၏ကမ္မဝါဒဒေသနာများသည်ဘောဝတန်တရာဒေသနာများနှင့်ဆန့်ကျင်ခြင်းမရှိကြငါရှင်နေကိန်သားတို့တင်းတို့သည်ငါကားရှေးကမကောင်းမှုကံကိုပြုခဲ့ဘူးပြီဟူ၍၎င်းမပြုခဲ့ဘူးပြီ၎င်းသိကြပါကုန်သောမေဇိမာနေကေဒေဝရဟတုံဤစကားဖြင့်ဗုဒ္ဓသည်မိသူမျှသေချာတတ်အပ်မသိနိုင်သောအတိတ်ဘဝကံ၌မဆွဲလန်းရင်ဟောကြ၏တမလွန်ဘဝ၌ရရှိမိကံအကျိုးတရားကိုဟောသောဗုဒ္ဓဒေသနာများသည်ပုထုဇဉ်တတ္တဝါတို့အဖို့ဖြစ်၏အတိယံရင့်ကျက်သောပုဂ္ဂိုလ်တို့အဖို့မဟုတ်ထိုတို့သောကံအကျိုးတရားကိုယုံကြည်ခြင်းသည်ဘဝတန်တရာယူကဲ့သို့ပင်အာတဝတရား၏အာယုံဖြစ်သောကောင်းမှုအဖို့ဖြစ်စေသောဥပရိကိုယင့်စေသောတမ္မာဒိဋ္ဌိဖြစ်၏မြတ်သောအတ္တဝတ္တရား၏အာယုံမဟုတ်သောလောကုတ္တရာမက္ကင်ဖြစ်သောတမ္မာဒိဋ္ဌိမဟုတ်ကြ။မေဇိမနိကေမဟာစတ္တရိတကတုံစသည်ထို့ကြောင့်ဗုဒ္ဓဝါဒီသည်ဒါနသီလစသောကောင်းမှုကိုပြုရ၌တမလွန်အကျိုးစီးပွားကိုမျှော်မှန်း၍မပြုအပ်။ငါ၏ထိုကံသည်တမလွန်ဘဝ၌ခံစားအပ်သောအကျိုးရှိစေသည်။မြတ်မောဘဝ၌ခံစားအပ်သောအကျိုးရှိစေသည်။ငါဤကံသည်အကျိုးပိတ်ခွင့်အလှဲ့တင့်စေသည်စသည်ဖြင့်ရည်ရွယ်၍မြတ်သောအကျင့်ကိုကျင့်သုံးအပ်သည်မဟုတ်တစ္ဆာလေးပါးတရားကိုထိုးထွင်းသိမြင်ခြင်းဟာသာလျှင်ကျင့်သုံးအပ်ပေ၏အင်္ဂုတ္တရနိကေနဝကနိဗ္ဗာန်မဟာကောဋ္ဌိကတုံအိုတာရိပုတ္တရာအလူဒါနပေးရ၌အလူဤအကျိုးကိုဓမ္မလွန်ဘဝ၌ခံစားရလျက်အမျိုးအနွယ်ဤအစင်လာကိုစောင့်ရှောက်အပ်စသည်ဖြင့်ငဲ့ကွက်ခြင်းအဆရှိသောအကြောင်းကြောင့်ပေးလိုသောဒါနသည်ကြည်သောအာနိသင်ရှိတယ်မဖြစ်ထိုသောမငဲ့ကွက်ဘဲစိတ်ဤတစားစိတ်ဤအချမ်းရန်အကျိုးငါပေးလူခြင်းဒီသာလျှင်အကျိုးကြီးမ၏အင်္ဂုတ္တရနိကေတတကနိဗ္ဗတ်မက္ခရာသုံးတပည့်၏တမလွန်ဘဝကောင်းစားရေးအတွက်ဝါတန်တရာအထုပ်အထည်အတွက်ကုသိုလ်ကောင်းမှုပြုခြင်းသည်ဗုဒ္ဓလမ်းစဉ်မဟုတ်ဗုဒ္ဓ၏ကမ္မဝါဒသည်ပြစ္ဆုတ်ပံကိုဦးစားပေး၍ကံတရား၏မျက်မှောက်အကျိုးပေးမှုကိုရှေ့တန်းတင်သောဝါဒဖြစ်အောက်ပါဒေသနာများသည်သမပုရုဇဉ်တတ္တဝါတို့အားဟောကြားသောကမ္မဝါဒတရားမျိုးမဟုတ်ကြောင်းသတိပြုသင့်ပေ။ဩလူလင်ဤတို့နှင့်အသက်ရှည်ခြင်းကိုဖြစ်စေတတ်သောအကျင့်သည်အသက်ရှည်စေတတ်၏။အသက်တိုခြင်းကိုဖြစ်စေတတ်သောအကျင့်သည်အသက်တိုစေတတ်၏။အနာများခြင်းအနာကင်းခြင်းအစင်းမလာခြင်းအစင်းလာခြင်းအချမ်းအယံနည်းခြင်းအချမ်းအယံများခြင်းစသည်တို့သည်လည်းထုံနည်းနေနေဖြစ်၏။မဇ္ဈိမနိကေသုလကမ္မဝိပင်္ဂသုံး။ဒါကအနာတဖိန်တထေအရိယာတပည့်သည်အသက်ရှင်ခြင်းကိုလိုရှိရန်အသက်ရှင်ခြင်းကိုနှုတ်ဖြင့်တော်၎င်းစိတ်ဖြင့်တော်၎င်းတောင်းတရမနေဘဲအသက်ရှင်စေမိအကျင့်ကိုကျင့်ရ၏အင်္ဂုတ္တရနိကေပြင်စကနိဗ္ဗာန်အဋ္ဌသုံးအိန္ဒိယ၌အထာဂရဆရာတို့၏ကံမဝါဒဆွဲပုဂ္ဂိုလ်တို့ဆင်ခြင်သုံးသပ်ရန်အသက်ရှင်ခြင်းနှင့်ပတ်သက်သောအချက်တစ်ခုရှိယနေ့ကမ္ဘာပေါ်၌အများအပြားလူတို့သည်ရှေးခေတ်လူတို့ထက်တက်တန်းပုံမှန်မြင်မာလာ၍အနောက်နိုင်ငံသားတို့သည်ရေဘူယာအဖြစ်အရှိတိုင်းသားတို့ထက်ပုံမှန်သက်ရှိကြောင်းအခိုင်အမာသိရှိရ၏အထာဂရဆရာတို့၏အဆိုအဖြစ်အသက်ရှိခြင်းသည်အတိတ်ဘဝကအကျင့်သီလကောင်းသောကြောင့်ဖြစ်၏တို့ရရင်ယခုခေတ်လူတို့သည်ရှေးလူတို့ထက်တော်၎င်းအနောက်တိုင်းသားတို့သည်အရှိတိုင်းသားတို့ထက်တော်၎င်း
အကျင့်တီလာပုံမမြင်မသည်ဟုယူဆရန်အထောက်ထားလုံးဝမရှိကြလူတို့၏အသက်ရှင်မှုသည်မျိုးရိုးဗီဇနှင့်ပတ်ဝန်းကျင်တရားဝါဗဟိတသင်္ခါရတရားများ၏ပြုပြင်ဆင်ရမှုအပေါ်၌တည်ပတ်ဝန်းကျင်အကြောင်းတရား၌ပါဝင်သောလူတို့၏အပြုမှုအနေထိုင်အကျင့်အကျံစသည်တို့သည်ပြစ်ဆုတ်ပံကံဖြစ်နောက်တိုင်းသားတို့သည်အသက်ရှင်စေသောပြစ်ဆုတ်ပံကံအားကောင်းသောကြောင့်အသက်ရှင်ကြခြင်းဖြစ်အသက်ရှင်မှုအတွက်ပတ်ဝန်းကျင်သည်မျိုးရိုးဗီဇထက်ပုံမအရေးပါသည့်အပြင်မျိုးရိုးဗီဇကိုပြုပြင်၍မရအပ်သောကြောင့်အထက်ပါဗုဒ္ဓဒေသနာနှင့်အညီမျက်မှောက်အပြုမှုအကျင့်ကြံစသည်တို့ကိုအလေးဂရုပြုရပေမည်အထက်ပါစကားသည်အတိတ်ဘဝမှကံ၏အကျိုးတရားကိုဗုဒ္ဓ၏ကမ္မဝါဒကအသိမှတ်မပြုဘဲလုံးဝပယ်သည်ဟုဆိုလိုခြင်းမဟုတ်ကြေအတိတ်ဘဝကံ၏အကျိုးပေးမှုကိုဗုဒ္ဓဟောကြားသည်မှန်တို့ရရင်ထိုကံမဝိပါက၏နေရာကဏ္ဍသည်ဘုဒ္ဓဝါဒီတို့များစုထင်သလောက်အရေးပါအရာရောက်မည်မဟုတ်ကြေ။အဘယ်ကြောင့်ဆိုသောအတိတ်ဘဝမှပါလာသောကံမဝိပါကသည်လူတို့မသိမြင်အဆုံးမရသောတရားဖြစ်။ထို့ပြင်လူတို့ဘဝကိုပြုပြင်စီရင်သောအမျိုးမျိုးသောအကြောင်းတရားများစွာရှိသည့်အနက်တစ်ခုသောအကြောင်းတရားမျှသာဖြစ်။တို့ဖြစ်၍ထိုကံမဝိပါကသည်အခြားအကြောင်းအရာများနှင့်တိုက်ဆိုင်ညီညွတ်သောတင့်ညော်သောအခြေအနေ၌သာလျှင်အကျိုးပေးခွင့်ရ၍ရင်နဲ့ဆက်ရှင်သောအကြောင်းတရားများကိုအခါခတ်သိမ်းလွန်ဆန်နိုင်မည်မဟုတ်ကြ။ဤအချက်သည်အထက်ကပြဆိုခဲ့သောလူတို့အသက်ရှင်မှု၌ထင်ရှား၏။အသက်ရှင်မှုကိုဖန်တီးသောအကြောင်းတရားနှစ်ပါးရှိသည့်အနက်မြေရုပ်ပိသသည်ကမ္မတတိဝါကမ္မဝိပါကဖြစ်သည်ဆိုကမှားမည်မဟုတ်ကြ။အနောက်နိုင်ငံသူတေတီဆရာတို့၏လေ့လာချက်အရအသက်ရှင်ခြင်းသည်မြေရုပ်ပိသနှင့်ဆက်ဆံနေကြောင်းတွေ့ရှိရ၏။ထို့ရရင်ဤတွေ့ရှိချက်မှာရေဘူးရသဘောဖြစ်၍ဘုဂ္ဂိုလ်တတဝါအာလုံးအဖို့မမှန်ကန်ကြီးမိဘများကမျိုးရိုးအလိုက်အသက်ရှည်ပါလျက်အသက်တိုသောသူများရှိခြင်းမှာကျွန်ုပ်တို့မျက်မြင်အထင်ရှားဖြစ်မိသည့်ကမ္မဝိပါကဖြစ်စေရင်းနှင့်ဆန့်ကျင်ဘက်အကြောင်းတရားများမှာမနှဲလာကြီးဤနေရာ၌သူတစ်ပါး၏ပယောဂါကြောင့်ဖြစ်ပျက်ခံစားရမှုများသည်ဘုရားဝါဒီလူအများစွဲမတ်ထားသည့်အတိုင်းအတိတ်ကံအကျိုးပေးမှုမဟုတ်ကြောင်းသတိပြုသင့်မည်အထက်ကပြဆိုခဲ့သောမောလိယတိဝကပရပိုက်အားဘုရားဟောကြားသောဒေသနာ၌သူတစ်ပါး၏လုံးလပယောဂကိုကံ၏အကျိုးတရားနှင့်ခွဲကြ၍ဝေဒနာခံစားရမှု၏အကြောင်းတရားတစ်ပါးဖြစ်ဖြင့်ဖော်ပြ၍အရှင်နာဂဒေနသည်ထိုဗုဒ္ဓဒေသနာနှင့်အညီဒေဝရဲ့ပယောဂကြောင့်ဘုရားရှင်၏ခြေတော်၌ဖြစ်သောအနာသည်အတိတ်ကံကြောင့်မဟုတ်ဟုမိန့်ဆိုခြင်းဖြစ်၏တို့ဖြစ်၍ဘုဇောအောင်ဆန်းမဟာဓမ္မဂန္ဒီစသောပုဂ္ဂိုလ်များလုံးကြံခံရမှုများကိုဆင်ခြင်သုံးသက်ရာ၌အတိတ်ကံကိုထည့်သွင်းစဉ်းစားရန်မလိုကြေလူဆိုးတို့လုံးကြံတက်ဖြတ်ခြင်းခံရသောအရှင်မောကလန်၏အတိတ်ဝတ္ထုမှာလဲဖရာဟောမဟုတ်ပဲအထာကရာဆရာတို့၏စိတ်ကူးဖန်တီးမှုများသာဖြစ်ကြောင်းထင်ရှား၏သူတစ်ပါး၏လုံးဝပယောဂကြောင့်ခံစားရသောဆင်းရဲဒုက္ခနေတူသူတစ်ပါး၏ကုညီဆောင်မမှုကြောင့်ခံစားရသောဒုက္ခကိုလဲဗုဒ္ဓဒေသနာအရမိမိ၏အတိတ်ဘဝမှကံကောင်းမှုကြောင့်ဖြစ်သည်ဟုစွဲမှတ်ရန်အကြောင်းမရှိကြ၏ဤဒီမှာကမ္မဝါဒဆွဲပုဂ္ဂိုလ်တို့အထူးသတိပြုသင့်သည့်အချက်ဖြစ်အဘယ်ကြောင့်ဆိုသောထိုလဲမသောအယူသည်သူတစ်ပါး၏ယေရှုကိုမတိတတ်မှု၏အကြောင်းရင်းဖြစ်။များစွာသောလူတို့သည်ငကိုမူလကပင်အတ္တမာနကြောင့်သူတစ်ပါး၏ယေရှုကိုအတိအမှတ်ပြုရန်ဝင်လေတတ်ပေရာ။အတ္တမာနနှင့်အထက်ပါလွဲမသောကမ္မဝါဒပူးပေါင်းမိသောအခါသူတစ်ပါး၏ယေရှုကိုမတိတတ်မှုမှာပုံမဆိုးဝါး၍ကုစားရန်မလွယ်ကူကြေ။ဗုဒ္ဓသည်စံကျင်ဘက်အကြောင်းတရားများကြောင့်အတိတ်ကံ၏အကျိုးပေးမှုအရာမတင်ဖြစ်တဲ့ပုံကိုအင်္ဂုတ္တရနိကေ၌ဟောကြားခဲ့၏။ထိတိမိမိဥပမာများနှင့်မှတ်သားဖွယ်ကောင်းသောဒေသနာဖြစ်၍အတော်တန်ပြည့်စုံစွာဖော်ပြပါံ။ယဟန်တို့ဤလောက၌အနှံ့ငယ်များသောမကောင်းမှုကံသည်အချို့သောပြုသူပုဂ္ဂိုလ်ကိုငရဲသို့ဆောင်၏။အချို့သောပုဂ္ဂိုလ်အဖို့မူဒုတိယဘဝ၌အနှံ့ငယ်များသောအကျိုးမတင်။ဥပမာအားဖြင့်ရေနည်းသောခွက်၌စားကိုထည့်ပါကထိုရေသည်တောက်၍မရသောစားငယ်ရည်ဖြစ်လာရ၏။ထိုစားကိုပင်ကင်းကမြစ်၌ထည့်ပါကရေထုများပြားသောကြောင့်တောက်ရမရအပ်သောစားငံရည်ဖြစ်မလာနိုင်ရေအခြားဥပမာအားဖြင့်ဤလောက၌အချို့လူတို့သည်အတပြာဝက်သို့မဟုတ်အတပြာတရားဖြင့်အချုံအောင်ခံကြရ၏ထိုသူတို့သည်ဆင်းရဲ၍ကိုယ်ပိုင်ဥစ္စာကိုယ်ပိုင်သုံးဆောင်နေ၏အချို့လူများမှမူထိုပြစ်မှုဖြင့်အချုံအောင်မခံကြရကြေအဘယ်ကြောင့်ဆိုသောသူတို့မှချမ်းသာ၍ကိုယ်ပိုင်ဥစ္စာသုံးဆောင်များစွာရှိ၏အခြားဥပမာကစိတ်ပိုင်ရှင်တို့သည်အချို့သောစိတ်တခိုးတို့ကိုတတ်ရန်ချုံအောင်ရန်သို့မဟုတ်ဥစ္စာဆုံးရှုံးစေရန်တက်ဆွမ်းနိုင်အကြောင်းမူထိုစိတ်တခိုးတို့သည်ဆင်းရဲ၍ကိုယ်ပိုင်ဥစ္စာအသုံးဆောင်နေ၏အချို့သောစိတ်တခိုးတို့ကိုမူမိတို့မြအပြစ်တံမပေးနိုင်ကြအဘယ်ကြောင့်ဆိုသောထိုစိတ်တခိုးတို့သည်ချမ်းသာကြွယ်ဝ၍
ဥစ္စာအသုံးဆောင်များစွာရှိစင်စစ်စိတ်တခိုးသည်မင်းသို့မဟုတ်အမတ်ကြီးဖြစ်၍စိတ်ပိုင်ရှင်သည်စိတ်ကိုဖြစ်စေစိတ်ဤတန်ဖိုးကိုဖြစ်စေပြန်လည်ရရှိရန်ထိုသူကိုတောင်းပန်အတနာခံရ၏ယဟန်တို့ထို့အတူသာလျှင်အနှင်းငယ်များသောမကောင်းမှုကံသည်ပြုသောသူကိုငရဲသို့ဆောင်၏အဘဲကြောင့်ဆိုသောထိုပုဂ္ဂိုလ်သည်ကာယဘဝနာကိုမပွားများသီလကိုမပွားများစိတ်ကိုမပွားများပညာကိုလည်းမပွားများထိုသူသည်ဂုံအားဖြင့်ငယ်၏ဂုံငယ်သောအားဖြင့်ခန္ဓာကိုယ်လည်းငယ်၏အနှင်းငယ်မျှသာမကောင်းမှုဖြင့်ဆင်းရဲစွာနေရ၏အချို့သောပုဂ္ဂိုလ်ဖို့မူကားထိုမကောင်းမှုကံသည်ဒုတိယဘဝ၌အနှင်းငယ်များသောအကျိုးတည်ပင်မတင်အဘဲကြောင့်ဆိုသောထိုပုဂ္ဂိုလ်သည်သီလဘဝနာပညာပွားများ၏ဂုံအားဖြင့်ငယ်ဂုံကြီးသောအားဖြင့်ခန္ဓာကိုယ်ကြီးရာကစသည်ရောကင်းဤသို့သောပုဂ္ဂိုလ်ဖို့မကောင်းမှုသည်ဒုတိယဘဝ၌အဘယ်မှာအကျိုးထင်ပါရောအန်နီအင်္ဂုတ္တရနိကေတိကနိဘတ်လောနကပလဝတ်လောနကပလတ်သုံးအထက်ပါဗုဒ္ဓဒေသနာအရာအတိတ်ကံဤမကောင်းသောအကျိုးပေးမှုကိုအာနေပြပြစေသောအကြောင်းတရားများမှာပစ္စည်းဥစ္စာဂုံရှိန်ဝါတမာရိဘာဝနာပညာစသည်ရောဖြစ်ယနေ့မြမဗုဒ္ဓဝါရီတို့သည်မိမိတို့၏ကံစားတာညံ့သည်ဟုထင်မြင်သောအခါဘေးရန်ဆရာ၏ညွှန်ကြားချက်နှင့်ညီရရားချေကြ၏မကောင်းမှုပြုမိသောသူတို့သည်အလူပေးခြင်းတရားကြားနာခြင်းပရိရွတ်ဖက်တရေစေခြင်းစသည်တို့ဖြင့်အပြစ်ပပျောက်စေရန်အားထုတ်လေရှိကြ၏ဤအစဉ်အလာလုံနီးလုံဟန်များသည်တမာရိပညာဘာဝနာကိုဦးစားပေးသောအထက်ပါဗုဒ္ဓဩဝါဒနှင့်မကန့်ညီခြင်းမကောင်းမှု၏အကျိုးတရားကိုခြေဖြတ်ရန်အားထုတ်ရာ၌ကျွန်ုပ်တို့အထူးအသုံးပြုရမည့်လက်နက်မှာအသိဉာဏ်ပညာဖြစ်အသည့်ဉာဏ်ပညာဥဆောင်ပါကအသက်သက်ချင်းကဲ့သို့သောဒုစရိုက်မကောင်းမှုမှပင်လွတ်မြောက်နိုင်ကြောင်းဗုဒ္ဓကအောက်ပါအတိုင်းဟောကြားခဲ့၏။ငိတ်ဂိန်ထ၏တပည့်ဖြစ်သောရွာသူကြီးတဦးကမြတ်စွာဘုရားအရှင်မယားငိတ်ဂိန်ထနာတပုတ္တသည်အသက်သက်သူမပေးသည်ကိုခိုးယူသူကာမရာ၌မှန်းရစွာကျင့်သူနှင့်မူတာစကားပြောသူအလုံးအပင်ငယ်ကြသည်ဟုပြောပါသည်ထိုအခါမြတ်စွာဘုရားကဤသို့ဟောကြား၏ရာသူကြီးဤလောက၌အချို့သောဆရာတို့ကအသက်သက်သူမပေးသည်ကိုခိုးယူသူကာမရာ၌မှားရင်းစွာကျင့်သူနှင့်မဟုတ်မမှန်ပြောသောသူအလုံးသည်အပင်ငယ်ကြသည်ဟုဆိုလေရှိကြ၏ထိုဆရာတို့ကိုကြီးညိုသောသူအားငါသည်အသက်ကိုတတ်မိသောကြောင့်ငါ၏ဆရာဆိုသည့်အတိုင်းငရဲသို့ကြက်လက်တန့်ဟုသောအယူမှားသည်ဖြစ်ထိုသူသည်ထိုအယူကိုမပယ်ခဲ့တော်လဲငရဲသို့ကြ၏အကယ်၍ထိုသူသည်မြတ်စွာဘုရား၏တရားကိုကြားနာပြီးနောက်ဤသို့ဆင်ခြင်မြတ်စွာဘုရားသည်အသက်သက်ခြင်းကိုကဲ့ရဲ့၍ထိုမကောင်းမှုကိုရှောင်ကြဉ်ရန်ဟော၏။ငါသည်သူတစ်ပါးအသက်ကိုတတ်မိ၏။သူ့အသက်ကိုငါတတ်မိခြင်းဒီမကောင်း။တို့ရရင်ငါသည်ထိုအကြောင်းကြောင့်နှလုံးမသာဖြစ်ခဲ့လျင်ထိုမကောင်းမှုကိုငါမပြုတ်ဟု၍ဖြစ်နိုင်မည်မဟုတ်ဟုဆင်ခြင်၍ထိုသူသည်အသက်သက်ခြင်းကိုစွန့်၏။နောက်ခါ၌ထိုမကောင်းမှုကိုရှောင်ကြဉ်၏။ဤသို့ဖြင့်ထိုမကောင်းမှုမှလွတ်မြောက်၏ဟုမိန်ကြ၏။သူတစ်ပါးဥစ္စာကိုခိုးခြင်းစာတော့ကြံမကောင်းမှုသုံးမျိုးနဲ့ဆက်လင်းရည်လဲထုံနည်းတူဟောတော်မူ၏တန်ယုတ်တနိကေကာမဏိတန်ယုတ်သင်္ခါဓမ္မတုံဤဗုဒ္ဓဒေသနာသည်ဗုဒ္ဓဝါဒီအများစုခံယူထားသောအထာကရာဆရာတို့၏ကံမဝါဒနှင့်မြင်မြကွဲလွဲဆန့်ကျင်ကြောင်းအထူးရေးသားရမလို့ကြေဗုဒ္ဓ၏အလိုအဖျင်မကောင်းမှုတစ်ခုကိုပထမအချိန်ပြုမိခြင်းသည်ဘဝပျက်စီးဆုံးရှုံးရန်အကြောင်းမဟုတ်မိမိအမှားကိုသိမြင်၍နောင်ဘယ်ကားမှထပ်မံမပြုမိစေရန်အမြဲစင်ကြယ်နေထိုင်တောင်းရန်သာလျှင်အရေးကြီးအယူမှားကြောင့်ငရဲတို့ကြသည်ဆိုရ၌မကောင်းမှုပြုမိသည်ဖြင့်ဩဒစကုတ်ကဆဖြစ်၍ငရဲ၌လောလောဆယ်ခံနေရပြီတကယ်တော့စိတ်ဆင်းရဲခံစားရမှုကိုဆိုလိုရန်ရှိအမားကိုပြုမိမှုကြောင့်အလွန်မင်းနောင်တရ၍စိတ်နှလုံးပူပန်မှုဩဒစကုတ်ကဆနှင့်ငရဲအကြောင်းကိုရှေ့အခန်းများ၌ဖော်ပြပါ၏အထာကရာဆရာတို့သိရှိနားလည်သောကံ၏အကျိုးပေးမှုသည်အထက်ပါဗုဒ္ဓဒေသနာများနှင့်အညီမယူရမသေးကြပါကတတဝါပုဂ္ဂိုလ်တို့၏တမလွန်ဘဝသို့ပါသွားသောကံအကျိုးတရားဝါကံမတတိသည်မိတို့သောအရာဖြစ်ပါသည်ဟုစဉ်းစားရန်ရှိ။ဤနေရာ၌ဤအခန်းရှိပိုင်းတွင်ဖော်ပြခဲ့သောဗုဒ္ဓဒေသနာများကိုပြန်လည်သတိပြုရပေမည်။ကံတန်ကိုပိုင်ဥစ္စာမိခိုအားထားရဆိုသောဗုဒ္ဓစကားသည်ကံသုံးပါးဖြင့်ပြုသောအမှုဝါအကျင့်များကိုတလင်ရည်ညွှန်း၍ဗုဒ္ဓဝါဒီအများခံယူထားသကဲ့သို့ကံကိုကံမဝိပါကနှင့်ကျောထွေးဆွဲမှတ်မထားသင့်ကြေ။ကောင်းမှုပြုရ၌တမလွန်ဘဝအကျိုးစီပါ။ကံမဝိပါကကိုမမျှော်မှန်းပဲစိတ်ဤတစားအချံယံဖြစ်ရန်ပြုရသည်ဟုသောဗုဒ္ဓဝါဒနှင့်အညီကောင်းမှုများသည်တမာရိပညာဤအခြေခံစိတ်ကောင်းများပြုစုပျိုးထောင်ရ၌အထောက်အကူပြုရန်ဖြစ်၏။
အနောက်နိုင်ငံစိတ်ပညာရေးအဆိုအဖြစ်အလေးချက်များသည်စိတ်ဓာတ်စရိုက်အခြေခံဖြစ်ဝိတ္တိမတ်ကျမ်း၌လောဘစရိုက်ဒေါသစရိုက်မောဟစရိုက်တဏှာစရိုက်ပညာစရိုက်နှင့်ဝိတက်ကတွေးခေါ်မှုစရိုက်ဟု၍ရဲ6မျိုးပြဆိုထား၏စင်စစ်လူလူစရိုက်မှာထူးထွေများပြား၍အသေးစိတ်ဖော်ပြရန်မဖြစ်နိုင်၏ပုဂ္ဂိုလ်တရဝါတို့၏စိတ်ဓာတ်စရိုက်များသည်အများအားဖြင့်မျိုးဗီဇနှင့်ဆက်ဆက်နေ၍အတိတ်ဘဝမှပါလာသောကမ္မဝိပါကဝါကမ္မတ္တိများဖြစ်သည်ဟုယူဆဖွယ်ရှိဤယူဆချက်အတွက်ဗုဒ္ဓဒေသနာထောက်ထားများမရှိကြစဉ်းစားရင်အချက်တစ်ခုမှာဗုဒ္ဓသည်ဤအကြောင်းကိုတိုက်ရိုက်မဟောကြားခဲ့စေကမူဘဝဟောင်းမှကမ္မတ္တိများသည်တချင်းတူ၍နီးစပ်သောတတ်ရှိလူတို့၏ကမ္မတ္တိဝါဘိဇတ္တိများနှင့်ပူးပေါင်းကြသည်ဟုဆိုလိုရန်ရှိသောဒေသနာများကိုပိဋကစာပေ၌တွေ့ရ၏ထိုဒေသနာများဗုဒ္ဓဟောကြားခဲ့ခြင်း၏အကြောင်းရင်းကိုမူပိဋက၌လုံးဝဖော်ပြမထားကြယဟန်တို့တတ်တူသဘောတူဖြစ်လာရင်တတ္တဝါတို့သည်နှီးနှောညီညွတ်ကြကုန်၏ဥပမာအားဖြင့်မစင်ချင်းသည်မစင်ချင်းနှင့်နှုတ်ရည်သည်နှုတ်ရည်နှင့်ထောပတ်သည်ထောပတ်နှင့်သာလျှင်နှီးနှောညီညွတ်တကဲ့သို့သူယုတ်သည်သူယုတ်နှင့်သူမျက်သည်သူမျက်နှင့်သာလျှင်နှီးနှောညီညွတ်၏တတ္တဝါတို့သည်လွန်လေပြီးသောအတိတ်ယခုပစ္စုပန်နှင့်နောင်လာလတန်သောအထွန်းကာလတို့၌လည်းထိုနည်းတူတတ်တူသဘောတူအားဖြင့်သာလျှင်နှီးနှောကြကုန်လတန်တယုတ်တနိကေမိဒါနဝတ်ဓာတုတန်ယုတ်ဟိနာဒီမုဒကတုတ်မှဓာတင်ကတုတ်အထိတုတ်ပေါင်း16ခုအဋ္ဌိဥပ္ပါလိတော်တိကနိပတ်ဓာတုသောတန္တရတုတ်၌လဲထိုနည်းတူဟောတော်မူသည်တို့ဖြင့်အနောက်နိုင်ငံများမှအချို့သောဗုဒ္ဓစာပေပညာရှင်တို့သည်ဘဝဟောင်းမှဘဝတက်တို့ကမ္မတ္တိကူးပြောင်းခြင်းကိုစိတ်တည်းစရိုက်ကူးပြောင်းမှုအဖြစ်ဖြင့်နားလည်ခံယူကြ၏ဤခံယူချက်အတွက်အတော်တန်တိကျခိုင်မာသောအထောက်အထားမှာဒေါက်တာစတီဗင်ဆန်လေ့လာခဲ့သောလူဝင်စားမှုများဖြစ်တို့လူဝင်စားမှုများ၌လူဝင်စားနှင့်ဘဝဟောင်းမှပုဂ္ဂိုလ်တို့ဇေယဝါဒနာစိတ်နေစိတ်ထားအတော်များများတုံ့ညင်နေမှုကိုတွေ့ရ၏ထိုတွေ့ရှိချက်များကိုအခြားစာအုပ်၌စုံစုံစည်းစည်းဖော်ပြခဲ့ပြီးဖြစ်၍ယခုထပ်မံရေးသားရန်မလိုကြေသတိပြုရန်အချက်မှာဒေါက်တာစတီဗင်ဆန်သည်ဆယ်ကျော်သက်အရွယ်အထိလူဝင်စားကလေးငယ်များကိုသာလျှင်လေ့လာခဲ့ခြင်းဖြစ်၍မွေးရပါစိတ်သက်စရိုက်များသည်အသက်အရွယ်ဘဝပတ်ဝန်းကျင်စသည်တို့နှင့်တက်ပါရဖြစ်မှထင်ရှားလာတတ်၏မည်သို့ဖြစ်စေယခုအထိလူဝင်စားမှုတွေ့ရှိရခြင်းများသည်ဗုဒ္ဓ၏ကမ္မဝါဒကိုလက်ခံရန်အတန်ခိုင်လုံသောထောက်ထားများဖြစ်သည့်အပြင်မြေယိုဘိဇပညာရှင်တို့နားလည်ရန်ခက်ခဲသောအချို့ဖြစ်ရပ်များကိုရှင်းပြနိုင်လိမ့်မည်ဟုမျှော်လင့်ရ၏မစ္စစ်ရိုင်းဒီဘီအဆိုအဖျင်ကျွန်တော်တို့သည်လျှက်စစ်ဓာတ်အကြောင်းကိုခြေခြေမြင့်မြင့်မသိတော့လဲထိုဓာတ်အားရှိသည်ဟုယုံကြည်ကြ၏ကာသမီကမိဘ၏စိတ်တက်စရိုက်ကိုမိတို့ဆက်ခံရရှိကြောင်းကိုနားမလည်တော့လဲမျိုးရိုးလိုက်ခြင်းကိုမူယုံကြည်ကြ၏လူတူဦးနှင့်တူစိတ်သက်ဆက်သွယ်မှုကိုအချို့လူများယုံကြည်ကြတော့လဲမိတို့မိဘုံဆက်သွယ်သည်ကိုနားမလည်ကြကြဗုဒ္ဓဝါဒီတို့သည်လည်းကမ္မတ္တိတဘာဝကိုနက်နက်နဲနဲသိမြင်နားလည်ကြသည်မဟုတ်ကမ္မဝါဒသည်သိပ္ပံဤဖြင့်စိစိ၍မရအပ်သောဝါဒဖြစ်တို့ရင်သိပ္ပံပညာသည်လူ၏စိတ်သက်တ္တိများမျိုးရိုးလိုက်ခြင်းနှင့်ပတ်သက်သောအချို့အချက်များကိုယခုတိုင်မဖြစ်ရှင်းနိုင်မရှိရာကမ္မဝါဒသည်ထိုပြဿနာမျိုးအတွက်အခက်ခဲကြုံတွေ့ဖွယ်ရာမရှိကြပုဂ္ဂိုလ်တတ္တဝါအတ္တမရှိပဲဘဝဟောင်းမှကမ္မတ္တိဆက်ခံရရှိပုံကိုမိငိမ့်နာပညာ၌ရှင်နာဂတိကဥပမာမျိုးမျိုးဖြင့်ရှင်းပြခဲ့၏မိငိမ့်ပညာရှင်တို့ကမူထိုအကြောင်းကိုအောက်ပါတိုင်းရေးသား၏ဥပမာတစ်ခုကိုစဉ်းစားကြည့်ပါကအတ္တမရှိပဲဘဝတ္တုကမ္မတ္တိကူးပြောင်းသွားသည်ဆိုသောဗုဒ္ဓဝါဒီတို့၏စကားသည်တဘာဝရုပ်တည်ရှိကြောင်းထင်ရှား၏ပြန်လောင်းငှက်နှင့်ဘီလောင်းငှက်သည်တတိတတခြားနား၍ထိုချမ်းသာခြင်းသည်မျိုးဗီဇမတူမှုကြောင့်ဖြစ်ပြန်လာမြဲ၏မျိုးစင်ဆက်ကိုပြုပြင်ခဲ့သောအကြောင်းတရားများနှင့်ရင်းတို့၏ကျိုးဆက်များသည်အနာမတက်ကဖြစ်၍ပြန်လာမြဲဥထဲ၌ဗီဇတက်အဖြစ်ကဲယုံလျက်ဆံရဝိပတ်အကျိုးတရားများကိုသာလျှင်ဖြစ်ပေါ်စေမည်ဖြစ်ထိုမြဲဥထဲမှဘီလုံးငှက်ထွက်ပေါ်လာလိမ့်မည်မဟုတ်အဘယ်ကြောင့်ဆိုသောဘီလုံးငှက်ကိုဖြစ်စေသောအကြောင်းတရားဝါကမ္မတ္တိမှာတတိချဖြစ်စင်စေဗုဒ္ဓဝါဒီတို့နားလည်သောကမ္မတ္တိသည်ဘိဇတ္တိမဟုတ်ကမ္မတ္တိဟူသောစကားသည်မိဘများထံမှလူတဦးရရှိသောမေယုဘိဇတ္တိများကိုမဆိုလိုပဲအတိတ်ဘဝများမှပါလာသောကိုယ်ငါတ္တိများကိုသာဆိုလိုခြင်းဖြစ်တို့ရရင်ဤခြားနာချက်ကိုချန်လှပ်၍ဗုဒ္ဓ၏ကမ္မဝါဒသည်သိပ္ပံပညာရှင်တို့၏မေယုဘိဇဝါဒနှင့်ညာစွာနီးစပ်တူညီလပဲသည်အထက်ပါအမေရိကန်သိပ္ပံပညာရှင်၏အမြင်အဖြစ်ကမ္မတ္တိသည်ဘိဇတ္တိကဲ့သို့တတဝါတဦးကအခြားတတဝါတဦးထံမှဆက်ခံရရှိသောအရာမျိုးမဟုတ်ပဲတတဝါတဦးမိမိအတိတ်ဘဝမှရရှိသောတတ္တိဖြစ်
Tuyang ni, lungai dah kena. Buah hau mata dewan ni, buah tema mata dewan ni, loka wara apa? Wah, temu di tesan ni naik pun, tadi tesa pukul dewan ni apa dihu? Macam yang senja punya jang cemiau, papi aku baby. Tapi, buat jambu, engkau yang no, beku tila saraga. Anak awak ada gugat mien nala itu di. Tapi lambat wah naik, mimi kau sahaya dua, papi lo yang mini hu, macam ada. Nadi, acah lo mian kau sahaya dua, papi lo dengan ni. Nadi, acah kemai, jekul leshi yang nak kena pi. To kemai, lambat wah yang nak kena ah, saya to kau mampir sejeng ah. Nami itu biji ada ni huye dalih, senja ada ni hu, sokai. Tada orang setiap kali. Pada hari ini, teman lama wanai, mimi korang kan saya mimi canda tu kau, mami apa nak je? Tapi dah kamu mai, acu dia, wah, kena wibadi, tu dia dah kah, canggih. Acu dia wah mai, siapa canda tu temu kau, acu piu beli mihu, hidup kah? Ata baju saja kau, ata zaman kau nampu guru ka, canggih demi mahu je. Engkau pada jambu siapa, Mr. Edmund Holmes ka, lalu udi. Acalu tu, kau mah mui gosak kau ini. Tu acalu juga do amu mian dua. Kau jauh sepi kau, kau yang miso dos gama. Adik beyudi kau mai. Cina do nala do, tiap mian dah mui, anak adik bani le, sanjeh laje dihu, macam cai. Almu hongti, ada waripi, tau dah rans debi sekau, lemakan aje ma, anak siam si je. Tapi si kamu, temanu buah kau apa cai? Nama buah nai buku terawat ini, acalu tu bahpi do. Amu mihai kongjo supi ko, ane mihai kayu neja aje ma. Cina do alo mian mian ten shapi. Tadi milo di, miba roi kongwe sumi ko kayu jahadi mahu balo. Tadi mipi doi leh mamu, mai mamu di, miba mian bodo ajota yau di mahu balo. Tekarian, luo di kongde boja, siwa itu maroi, wita ma loba jo, luo nemu asen ten neja di mahu balo. Ini anai, tada ranch debi yida jadi, mata boi kongi. Cenut itu, teman lama orang naik cenut itu korang, cahaya tu ka kanza yang mihudo, yang jijah si ma, kamu pula milo. Cenut itu ane nak kamu ne, coba nu mian di, acap aku terawaru a, cahaya tu ka biasa le mihudo, mian le cepian, nanti jenah dendi mahu balo. Cenut itu, kanza kau si di tak, mian so apa mau jauh kanza ni jai. Cenut itu bina di tak sama deh, apa mau yasih ni jai. Si liado di galaga, ane nak kanga coba kejado, mian mian la so do. Luai kamu jo, kena wibagoh, kanza nejaya i. Tobi, jenut itu, mewi masuk no naga galanai. Jiwa tu dah omi, luwa gago, takari yang terzana sa, segumen sa nai. Ia jadi, jenut itu alina mangami, kama timya do, mewimu yangji mugo, takau gao ada sejat, pemu besan nai di, mahu balo. Acah tu dua bonai, pogo terawat upiu do omi, acu taya mu adain dago. Cina tu kan main tua saya, macam mana ni? Acuh tu yang mubiadi, kaya yang sih muda tu, tapi nanya, kekala ni mabih semua, kala di dah kau calon ye, tensha ni dai. Tapi banyaknya, ada banyaknya noi lela susah mu. Di tensha samu jam piu ye, jadi mianzua tu kebah taro di, luni mu sendam mian malah jai. Ada mana luar mu ni tu, pukul roy anak sih sini, cendam mu jau. Mianzua tu luar di, lekun ye mianzong xiong ye. Nampak macam siapa tu kaya kerja ini? Lupa dah wadi, aduan pun, wah, pisa nampak macam tengah rata yang lori, tu pun siapa mungkin, cipaya ini. Tu jauh dia nak badi, acan-acan mesti happy ni do, dia macam pilih, acan ini tu pasau ni pilih bawa, tada wah cipaya, macam ni nanti. Alam china jual dah tu di, mimi siapa usaha ko ting-ting sang sian, tadi pinjam wilia, sahaja pisa terkena, aduan-aduan siapa mimi. Pelatih pun, ambil si ma pun di sodo sekarang ini. Pula di luar ah, memilih koko miko atau yang lainnya hujah ke di mana le? Acar depan ay, mesti kongsi yang luar je ne. Miba tadi saya depan seni kemo, sahdi lo piu ado luju memiah hujah ke jengo, memetin je. Pogo terawat di pemain je ne lawa kiri, tiri jadi yang mepianan je ne. Anak jadi ay, adika dua lak na piu, turu ba apiu mesin yang anak pemain je ne. Tujuh bayi bukan sih mugo, kan aja ni, kena warai anda dapat lakukan apa? Masa itu bodoh wariyo di, tiap ni dah mune kongjo subjek kanza mugo, ada sebien sumin jadu jang, kena warai apa, anda memerasi kerja je. Ini apa yang sih dewi asal apa? Lutera wadu dewi bawa di, acah tujuh baru bawa ni, sesalnya sih. Amu tu kui pihawa jen jang dia,
ရဲအမှုအတွက်တာဝန်ရှိမှုနဲ့အကျိုးသက်ရောက်မှုသည်လူတဦးတယောက်ထဲနဲ့သာသက်ဆိုင်သည်မဟုတ်ကျွန်တော်တို့သည်အခြားလူများ၏ကောင်းမွန်ဆုံးမွေကိုရရှိ၍ကျွန်တော်တို့ပြုကျင့်သောအမှုများ၏အကျိုးတရားများသည်အခြားလူများဖို့ကျွန်တော်တို့၏ကောင်းမွန်ဆုံးမွေများဖြစ်အခြားပညာရှင်တဦးကမူတတ္တလောကကြီးတစ်ခုလုံး၏အစိတ်အပိုင်းဖြစ်ဖြင့်လူတရဝါတို့ဆက်ဆက်နေသောအချင်းရာကိုမသိမြင်ပါကကာမဝါဒ၏နတ်နည်းကျယ်ပြန့်သောအနတ်ဒိဗေကိုသိမြင်နားလည်နိုင်မည်မဟုတ်ဟုဆို၏ဒေါက်တာရိုင်းစတေဗစ်ကမူကာမဝါဒနှင့်ပတ်သက်၍အောက်ပါအတိုင်းရေးသားခဲ့၏ကာမဝါဒ၏အခြေခံသဘောတရားသည်အလွန်လေးနက်မှန်ကန်ကြောင်းကျွန်တော်တို့ဝန်ခံရပါမည်လူတရဝါတဦး၏ဘဝဖြစ်စဉ်သည်မွေးမွားသောအချိန်မှအစပြုသည်မဟုတ်သူသည်ပဝန်းကျင်လောကနှင့်ကင်း၍ဘယ်ကားမှထီးထီးမရက်တည်နိုင်၏လူကိုမဆိုထားပြီအလွန်သိငယ်သောစီးနင်းပတ်ကလေးသည်ပင်လောကရက်ဆက်ကြဝဠာ၏ပြုပြင်မှုကိုခံရ၏ယင်းသည်ဝတ်တချပင်မဟုတ်ဘဲစီးနင်းပတ်ဖြစ်နေခြင်းအခြားစီးနင်းပတ်များနှင့်မတူခြင်းမှာအနတ်မတကတန်တရာ၌ဖြစ်ပျက်ခဲ့သောကံမအမှုများကြောင့်ဖြစ်ယင်းဘဝဖြစ်စဉ်အစကိုကျွန်တော်တို့သတ်မှတ်ရန်မဖြစ်နိုင်ခြင်းအခန်း30ပြီးပါပြီနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါခင်ဗျာခုလိုစာအုပ်လေးတွေကိုနားထောင်ကြည့်နေဆိုရင်တော့ကျွန်တော်တို့ channel လေးကိုလည်း subscribe လုပ်သွားဖို့ဖိတ်ခေါ်ချင်ပါတယ်